အသစ်ထွက်ရှိလာတဲ့ iOS 80 version မှာကျွန်တော်တို့ iPhone ရဲ့ recorder ကိုအသုံးပြုပြီးတော့အင်္ဂလိပ်စကားသံနဲ့ပြောတဲ့ video တွေကို text အဖြစ်ပြောင်းလဲလို့ရတယ်ဆိုတဲ့ feature လေးတစ်ခုပေါင်းဝင်လာပါတယ်။အဲဒီ feature လေးကဘယ်လိုအလုပ်လုပ်လဲဆိုရင်တော့အရင်ဆုံးကျွန်တော်တို့ iPhone ရဲ့ recording app ဖြစ်တဲ့ voice memo ကိုတစ်ချက်ဖွင့်ထားပြလိုက်ပါ။ပြီးရင်တော့ record စလုပ်လိုက်ပါ။ဒီဘက်မှာကျွန်တော်ကအင်္ဂလိပ်စကားသံနဲ့ပြောနေတဲ့ video တစ်ခုကိုဖွင့်ထားပြလိုက်ပါမယ်။ So how much it's raining? ပြီးရင်တော့ဒါလေးကိုလေးပြလိုက်ပါ။ But we all love taking photos of our food. But did you know that inside the photo app, if you go into a picture of one of your meals and swipe up from the bottom, then press the visual lookup icon, your iPhone will actually go and get a recipe for you of the meal in your photo. So now, if you ever find something tasty while you're out and about or online, just snap it. အခုပြပြပေးသွားတဲ့ feature လေးကအသုံးပြုရတာလွယ်ကူပြီးတော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ် video မှာပြန်တွေ့ကြပါမယ်